တရားပြည်နယ်ဒီမော့ဆိုမြို့နယ်မှာစစ်ပွဲတွေဖြစ်ပွားနေတဲ့ကြားကအပီပီဆိုင်ယာငင်းကြဲရင်နဲ့ထိမ့်မဲ့အခမ်းအနားတစ်ခုကိုပြုလုပ်ခဲ့ကြပါတယ်။ဒီသတင်းကိုတော့ကိုမောင်တူပိတ်ပို့ထားတာပါရှင်။ဟုတ်ကဲ့ပါ။အပီပီဆိုင်ယာငင်းကြဲရင်နဲ့ပွဲကိုတရားပြည်နယ်ဒီမော့ဆိုမြို့နယ်စစ်ရှောင်းစာတင်ကျောင်းတစ်ကျောင်းမှာကြီးလက်မြေဖွဲ့က UCP ၊ကင်းနီစစ်ဘေးရှောင်းဘာသာရေးဖွဲ့လူငယ်ခေါင်းဆောင်တွေခရီးရန်ဓမ္မဆရာတော်တွေဘူပေါင်းကျင်းပခဲ့ကြတာပါဒီလိုအချင်းယူရဲ့စက်ကတော့ကျမတို့ဒီစစ်ပေးဆောင်တွေကိုဒီတတိယပြည်တော်မှစစ်ပေးဆောင်ရဲ့ခန်းစားချက်တွေအခက်ခဲတွေကိုမျှဝေခန်းစားဖို့ပဲဖြစ်ပါတယ်ကျမတို့စစ်ပေးဆောင်ဆိုလို့ရှိရင်ဒီဂရနီပြည်နယ်မှာဆိုလို့ရှိရင်တော့နှစ်နှစ်ကျော်သုံးနှစ်နီးပါးပေါ့နော်စစ်ပေးဆောင်ရပြီဖြစ်တယ်အခုဆိုလည်းပဲအခုချိန်ကြည့်ပါတတိယရအခုကြီးရေလူသားချင်းစာနာမှုပေါ့နော်ထပ်ပတ်နေပြည်မျိုးတွေမရရှိသေးဘူးပေါ့နော်အခုကျမတို့ဒီနေရာမှာပေါ့နော်ဒီနေရာကိုဒီဒီဆရာရင်းချင်းရင်းနှီးကိုအမေပြုတော်မှာလက်ရှိကဘာကုလသမဂ္ဂရဲ့ရဲ့အချွတ်ချွေးနီလာခံလက်ပြိုင်ထဲမှာကျင်းပနေတာဖြစ်ပါတယ်ဒီကဘာနိုင်ငံတီးတီးကကျမတို့ခေါင်းဆောင်နေနိုင်ငံခေါင်းဆောင်နေဟိုနီလာခံမှာသိဆုံးနေကြတဲ့ချိန်မှာကျမတို့မြန်မာပြည်ရဲ့စစ်ဘေးရှောင်တွေကိုတတိယပြည်တော်မှာဒီသားချင်းစာနာထောက်ထားမှုအခုအညီတွေကိုပြည်သူလက်ဝဲစစ်ဘေးရှောင်တွေရဲ့လက်ဝဲကိုရရှိဖို့ရန်အတွက်ပေါ့နော်ကျမတို့ကြီးရတဲ့ပြင်းဒီတိုင်းသာစစ်ဘေးရှောင်ပြည်သူတွေဟာနေနေကိုစွန့်ခွာလာကြရတာသုံးနှစ်နီးပါးကြာလာနေပြီးအခက်အခဲမျိုးစုံနဲ့တွေ့ကြုံနေရတာပါ။အဲကြောင့်မလို့သူတို့ကိုစိတ်ခွန်အားပေးဖို့လဲရည်ရွယ်ပြီးတိုင်းသာရူရအစုအကတွေနဲ့လည်းငင်းငယ်ရင်းနှီးမှာဖျော်ဖြေပြီးခဲ့ကြပါတယ်။ကဲကျွန်မတို့စစ်ဘေးရှောင်ရဲ့လက်ရှိအခြေအနေကတော့ကျွန်မတို့ကဒီစာဝန်ကြီးရေးဇမ်းမာရေးပညာရေးရန်ခက်ခဲနေပါပဲပေါ့နော်။အပြည့်တော့ကျမတို့ပြည်သူတရားအနေနဲ့တကယ်လို့ကျမတို့ဒီအလူရှင်နဲ့ပတ်သက်တဲ့ဟာကိုကျမတို့ချစ်ချစ်ရရပေါ့နော်အချားဟိုဥပမာလွယ်ကော်ရလိုမျိုးဆိုလဲကျမတို့မခံချင်ဘူးဒါရဒီမြေပြင်မှာလုံနေတဲ့လူပေါ့နော်ဒီမြေပြင်မှာလုံနေတဲ့လူကိုဒါရပေးပေးဖို့ကျမတို့ပေါ့နော်တောင်းဆိုချင်ပါတယ်TV ဆိုင်ရာငင်းငယ်ရင်းနှစ်ကိုစက်တင်ဘာလ21ရက်ဖြစ်ကမ္ဘာကုလသမဂ္ဂက1982ခုနှစ်မှာသတ်မှတ်ပေးခဲ့တာပါတရက်တာပြစ်ကတ်ရစဲရင်းနှစ်တွဲဆုံဆွေးနွေးငင်းငယ်ရင်းနှစ်ဖြစ်ရည်ရွယ်ထားခဲ့ကြပေမဲ့ဒီနေ့မှာပဲတရားပြည်နယ်ပါဝင်တဲ့နိုင်ငံလုံးမှာစစ်ပွဲတွေကတော့ပုံမှန်ဖြစ်ပွားနေပါတယ်ခင်ဗျာကျွန်တော်မောင်တူးပါ